ရှမ်းပြည်နယ်ရှေ့ပိုင်းမိုင်းယမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနလူထွက်ရှိပြုပို့ဌာန community center ခမနိုင်ယနေ့နှစ်ပိုင်းကလူငယ်ရေးရာအသိပညာပေးတော့ရှုကိုပြုလုပ်ခြင်းပါရာဒုတိယဦးစီးမှုနံပါတ်နဲ့စံချင်တော်ရတန်တော်နဲ့စီဖောင်းတို့ကယခုလိုဆွေးနွေးခဲ့ကြပါတယ်ရှင်မင်္ဂလာပါအမရဲ့မင်္ဂလာပါညီမရဲ့ဟုတ်ကဲ့ဒီကနေ့ပြုလုပ်မဲ့တောက်ရှိုးနဲ့ဆွေးနွေးမဲ့အကြောင်းအရာကိုအမကပြပြပေးပါအောင်ရှင်ဟုတ်ကဲ့ပါလူငယ်ရေးရာတိပညာပေးတောက်ရှိုးဖြစ်ပါတယ်ဆွေးနွေးမဲ့အကြောင်းအရာကတော့အရေးချင်းရှိတော့လူတအုပ်ဖြစ်စေရန်ထဝရစ조사နေရမည်ပဲဖြစ်ပါတယ်ဟုတ်ကဲ့လူသားတိုင်းပြတ်တန်းရတော့ဘဝခရီးတွင်အစဉ်ပြေချုံးမွေးစေရအတွက်ကြိုးပမ်းပြုမှုနေထိုင်ကြရမှာပဲဖြစ်ပါရဲ့ရှင်စ조사မှုဆိုဒီမှာတစုံတစ်ခုတော့ရလာအတွက်အားထုတ်ခြင်းကိုဆိုလိုပါတယ်ရှင်ဖြတ်တန်းရမယ်မိမိတို့ဤရည်ရွယ်ချက်ရည်မှန်းချက်လိုအင်ဆန္ဒများအတွက်ဆွဲလုံးလာရိယာတို့ဖြင့်ထထတန်တန်ဆောင်ရွက်ခြင်းဒီစ조사မှုပင်ဖြစ်ပါရဲ့ရှင်တနည်းအားဖြင့်စ조사မှုဒီကိုအားကိုခြင်းပဲဖြစ်ပါရဲ့ရှင်စ조사မှုတွင်ယုံကြည်ချက်လည်းအရင်ခံဖြစ်ပါရဲ့ရှင်အခက်ခဲမှန်သမျှကိုဤအမျိုးမျိုးဖြင့်ကြော်ဖြတ်မြည်ဟုသောစွမ်းရည်ဒီစ조사မှုစိတ်ဓာတ်ပင်ဖြစ်ပါရဲ့ရှင်မိခင်ရင်ခွင်မှာမိမိကိုမိမိအားကို၍ရှောက်လန်းနိုင်သည့်အရွယ်တို့ရောက်ကြတဲ့ကမိမိ၏ဘဝရည်တည်မှုအတွက်လိဒန်စာကစ조사ခဲ့ကြပါရဲ့ရှင်ဒိုမာတာလူပီတာမီဖြစ်ပါရဲ့ရှင်လူမှန်လင်ပညာရှာရမည်စောင်းဝတ်နေရေးအတွက်အလုပ်လုပ်ရမည်ထိုအခါစ조사အားထုတ်မှုပါဝင်လာသည့်စ조사မှုတိုင်းဒီအချင်းနေမဖြစ်ပါမိမိတို့၏စ조사အားထုတ်မှုဒီတစ်ချိန်ချိန်တွင်အကျိုးသက်ရောက်မှုကိုခံစားရမှာပဲဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါအမအနေနဲ့ဆက်လက်ဆွေးနွေးပေးပါအောင်ရှင်ဟုတ်ကဲ့ပါဒါပြင်ကံညာဝီလိယ၃မျိုးရှိရမှာကံနဲ့ကောင်းပါတယ်ညာနဲ့ကောင်းပါတယ်ဝီလိယဆိုတဲ့စ조사အားထုတ်မှုမရှိရင်မိတိနီလာနဲ့များအောင်မြင်မှုကိုမရရှိနိုင်ပါအရှို့တော်သူများဟာကံကိုယုံကြည်ကြပါတယ်ကံကောင်းနဲ့အောင်မြင်မိဟုထင်မှတ်ကြပါတယ်အမှန်မှန်ကံဆိုဒီမှာစ조사အလုပ်လုပ်ခြင်းဖြစ်ပါတယ်အလုပ်လုပ်ခြင်းဒီတာလင်ကံကောင်းခြင်းအေးရေတောက်မြစ်ဖြစ်ပါတယ်ဒါကြောင့်ကံကိုမယုံပဲဝီလိယဖြင့်စ조사ရန်လိုအပ်မှာဖြစ်ပါတယ်ပြင်းညစ်ရှင်ဒီလဲအောင်မြင်မှုမရအောင်အတစီပြုတ်ဒီရန်တူဖြစ်ပါတယ်ပြင်းညစ်တူတို့ဒီစ조사အားထုတ်ရနေရွှေညရွှေလုတ်တက်တော့ကြောင့်အောင်မြင်မှုပန်းတိုင်စီတို့မရောက်နိုင်ပဲလမ်းတွင်ကြံ့ကြာနေတတ်ပါတယ်မိတို့ပင်အရေးချင်းရှိသူတော်သူဖြစ်တော့လဲပြင်းညစ်နေကအကျိုးမထူးနိုင်ပါအစွမ်းအစရှိတော့လဲစ조사အားထုတ်မှုနဲ့တော်သူတို့ဟာအစွမ်းအစနဲ့တော့လဲစ조사အားထုတ်မှုရှိသူတို့ရဲ့အောက်တို့ကြာရောက်တက်ဆမြဲဖြစ်ဒီကိုလူတိုက်တတိပြုတ်တပါတယ်တို့ဖြစ်ရာစ조사အားထုတ်မှုရလက်ကောင်းဟာအောင်မြင်မှုရဲ့အဖို့အပွင့်ဖြစ်ပါတယ်အရေးအရှင်းရှိတော့လူတအူးဖြစ်စေရန်ထောရစ조사နေရမှာဖြစ်ပါတယ်ဒါကြောင့်နာယီတိုင်းစက္ကန့်တိုင်းဆွဲလုံးလာဝီလိယဖြစ်တက်ကြွနိုးချာနေရမည်ဖြစ်ရာမိမိတို့ရဲ့အနာဂတ်ဟာမိမိတို့ရဲ့စ조사အားထုတ်မှုအပေါ်တွင်မူတည်နေပါကြောင်းဆွေးနွေးလိုက်ရပါတယ်ရှင်ကျွန်မကတော့ဝေဝေခိုင်ပါရှင်